ကလီကနောအိုက်ခဘောရီရော်နယ်ဒိုဟာတူကီအစီနဲမီယိုမက်ဆီပိတ်ကကြွားပြောရော်နယ်ဒိုကပန်ကတဲ့တီကပရယခမ်တမီတီကပရကပလကလီယိုရီကတဲ့ချင်ကလီကွန်ဘာဘရကပရကတဲ့ဘာဟာကနေကချုကလနေဟာကနေကပေါ်ကမတာခမ်တမကိနေကခတ်ဆန်ဆမ်နီကာဖိုဆမ်ကီဝါလီနောကီပလေယာဖုတ်ဘောလ်ကီဝါပေါဖာလန်ကီဘောဝါနခမတ်အေကီရီတာရော်နယ်ဒိုဘွန်မက်ဆီနံပါတ်ဘွန်စီန်ဟီရုငီချီယေကလပတဲ့ကဘောရဘနကလေရော်နယ်ဒိုဘွန်မက်ဆီကီချီအီစီဝီဝီပန်ဟရီကနေပရကတိတန်နကတောင်းနီကနောကရှန်ဂျီကနီကီအန်ငွန်လာကလောင်ကနောကရှန်ဂျိုရော်နယ်ဒိုနီကနောကရှန်ဂျိုမက်ဆီနံပါတ်ကီနီကီပန်စနီဒိုရီကချင်းလောင်ဂျီကနီအန်ငွန်ဟရီဟဘငီပေဂျေကချင်းလောင်ဂျီမန်ဂျိုရော်နယ်ဒိုဘွန်မက်ဆီဝါလာနကလင်ကနီကီအန်ငွန်ကင်ပတ်ချမ်လာစီမလက်ကာကိုယ်ကကလပ်ကဘကနကလင်ကဘွန်ကီအန်ငွန်ဟရီငီဂျီပနကပေါ်ရှေကပေါ်ဟဘကီကန်ဒိုဟမရန်နီကီကန်ဒိုဟကနောကနောကအီဗန်ဘွန်စီန်ကီချေကရန်မန်နကလေရော်နယ်ဒိုလာပန်ပေါဘောရကမန်ရှိကတဲ့ရဲ့လာဒါဟာကိုပြကစီပွန်ယောဘန်ယဘမ်ချလန်ဘန်မက်ဆီဘနကလေမက်ဆီရူဂျူပန်ပေါနကပေါ်ရှေကပေါ်ဟီရူဘနကလေငါချူအုံတန်ကတဲ့ချင်းပင်းလည်းကချင်းစီရော်နယ်ဒိုဟန်ဒရီကတန်ကဂျီယိုပူရမာကလျန်ကွန်တာဟာကနေကန်တီလဟာကနေကပေါ်ကွန်တာဟာဒီမန်နကလေငါလပတဲ့ကပေါ်ကလကလီချင်းကလီရော်နယ်ဒိုဘာဟာတူပီအီစီနဲ့မြလဂျောင်းနာမာပီအီစီယောမက်ဆီကွန်တာနကလေရော်နယ်ဒိုလဂျူဘမ်ဟာကနုကဒေါ်ဘငိနီစီယိုမက်ဆီဟာကဘနကလင်မက်ဆီအုံချမ်လက်စတေကတကနုကနုကချင်းဘကလာလကလုံးငါနီကီဘိုင်ငါဆမ်ချငါဘတ်လောင်ဟီရုံဘဘွန်စင်လကလုံးဟာကနုကနုကချင်းကလီနေကနုကနုကချင်းကရန်ဆန်ဟာဘနကလင်ကလပတိုက်ကဘော်ကီချူပန်မီကကရတငါချငါနကလင်ငါချငါငမ်ဂျူစငါဘမက်ဆီယွန်ကရန်ဒိုင်နွန်ကရန်ပစနီဒိုရကချင်းလောင်ချင်းငါချငါကွန်တာနကလင်ငါချငါဘနကလင်မက်ဆီငိရန်ကချေတေကဘဆော့ဆော့ဘတ်ကဂျေရေကချင်းယန်ငွန်ကလုံးကဘကတ်ပန်းတမ်နကီဝိပန်မဒီယာကနေလဂျူဘာဘော်နယ်ဒိုဟာတင်မနာကလင်ကချုံလဂျူဘာဘောအုံချမ်နစတီကတကချင်းစီယိုမက်ဆီနမရနာကလင်မက်ဆီအုံဂျူအီစီယိုဘတ်ကွန်ချိုရိုကိရန်တကဂျင်းရဒေကဘခမ်ကရပန်းနကိဝေပတ်ဘတ်ဝါလာကတကဂျင်းရေချုံကီကမ်ပန်ပေါပါသေးဟရီဂီတန်ဘကတကဂျင်းရေကဘကိဝေပတ်ကိရန်လာဘတ်ဆူသောယကနေခုလရှိဝါ